ပေါ်မြန်မာဖေ့စ်ဘွတ်ပေးနဲ့ယူတျူဘ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ချောမော်လာပါတဲ့မိမလာလေးတယောက်ဘောလုံးကိုကျွမ်းကျင်ပိုင်နေစွာကစားပြနေရကိုတင်နေနဲ့မြင်ဖို့ပါသလားအထူးသဖြင့်မက်ဒရစ်လိုနာမည်ကျော်မြို့ကြီးအပါအဝင်တခြားသောမြို့ကြီးတွေရဲ့လမ်းမထံမှာပေါ့ချောမော်လာပါတဲ့ကမ္ဘာလေးတယောက်ကဘောလုံးကိုလမ်းသောလမ်းလာရဲ့ပေါင်ကြားတွေကနေပြီးတော့ကွတ်တီဝင
cylinder ပဲဖြစ်ပါတယ်။ cylinder ကိုကြည့်ရတာဘောလုံးကစားခြင်းကသူမတို့အလွယ်ကူဆုံးအရာတစ်ခုလိုပါပဲ။ပေါင်ကြားတွေကနေထည့်တယ် free kick ကန်နဲ့ဘားရန်ကိုလည်းမလွဲအောင်လို့ကန်လိုက်သေးတယ်။ဘောလုံးနဲ့ပတ်သက်တဲ့အရာမှန်သမျှကို cylinder ကတော့လွယ်လွယ်ကလေးလုပ်ပြနေရပါ။တကယ်တော့သူမကအခုချိန်မှာအသက်22နှစ်သာရှိနေသေးတဲ့ဘယ်ဂျီယံလူမျိုးကောင်မလေးတယောက်ပါ။သူမအနေနဲ့ဘောလုံးကစားနည်းတွေကိုအပျော်ရန်လေ့ကျင့်ခဲ့ပြီးတော့2019ခုနှစ်မှာတော့ cylinder ကသူမအပျော်ရန်ရိုက်ကူးထားတဲ့ဘောလုံးစကေးပြဗီဒီယိုလေးတွေကို TikTok မှာတင်ခဲ့တာပါ။အဲ့ဒါပြင် YouTube မှာလည်းသူမရဲ့ကိုယ်ပိုင် channel ကနေပြီးတော့တက်ဆက်နေခဲ့ပါတယ်။လုပ်ရချုံမော်လှပသလိုဘောလုံးစကေးကောင်းမွန်လာတာကြောင့် cylinder ဟာမကြမီမှာပဲလူမှုကွန်ရက်တီမှာနာမည်ကြီးလာသူတစ်ယောက်ဖြစ်ခဲ့ပါတယ်။ cylinder အနေနဲ့သူမရဲ့နာမည်ကြော်ကြားမှုတွေကြောင့်Mercedes-Benz Roger ရဲ့ Brand Ambassador တူဖြစ်တဲ့ဆောင်ရွက်ခွင့်ရရှိနေကြတာဖြစ်ပါတယ်။လမ်းသွားလမ်းလာတွေကိုပေါင်ကြားတွေကနေပြီးတော့ဘောလုံးထည့်သွင်းတာကသူမရဲ့ဗီဒီယိုထဲမှာတွေ့ရအများဆုံးဖြစ်ပါတယ်။ Cylinder ကဖုန်းတစ်လုံးကိုတော့မှဘောလုံးထည့်တယ်လို့မျိုးလုံဆောင်ပြနိုင်ပါတယ်။ဒီကိတ်ကိုလွယ်လွယ်ကူကူပါပဲ။ပြီးတော့သူမကနာမည်ကျော်ဘောလုံးသမားတွေရဲ့ style ကိုအတူခေါ်ပြီးဘောလုံးကံပြတတ်ပါသေးတယ်။ပေါ်ပါ Neymar, Messi နဲ့ Cristiano Ronaldo ရဲ့ပုံစံအောင်ပွဲခံမှုတွေကို Cylinder ကအပိုင်နိုင်ဆုံးသရုပ်ဆောင်နိုင်တာကိုလည်းတွေ့ရမှာပါ။စလင်တက်ရဲ့ဘောလုံးစကေးတွေထဲမှာအကျွမ်းကျင်ဆုံးကတော့ပေါင်ကြားတဲ့ကနေဘောလုံးထည့်သွင်းတာဖြစ်တဲ့အတွက်သူမကို Nemes Queen ဆိုပြီးတော့လည်းလူသိများပါတယ်။ချုံမောလှပပြီးတော့ဘောလုံးကိုချစ်မြတ်နိုးတဲ့သူမကိုဘောလုံးပရိသတ်တွေနှစ်သက်ကြမှာတော့အသေးကြပါပဲ။ဘယ်လိုလဲစလင်တက်ကို crush နေကြပြီမလား။စိတ်တော်မကောင်းပါဘူးပရိသတ်ကြီး။စလင်တက်မှာရီးစားရှိပါတယ်။စလင်တက်ဗီဒီယိုတွေမှာပါဝင်လေးရှိရဲ့မိချေးခါလီဘက်ကတော့စလင်တက်ရဲ့ boyfriend ဖြစ်ပြီးတော့သူမတို့နှစ်ယောက်ကစလင်ဆန်မိချေးဆိုတဲ့ YouTube channel တစ်ခုကိုအတူတကွတည်ထောင်ထားကြတာဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်ပါစလင်တက်ဆိုတဲ့မိမချော်လေးတစ်ယောက်ရဲ့ပေါင်ကြားတွေကနေပြီးတော့ဘောလုံးတွေကိုထည့်သွင်းတဲ့ဗီဒီယိုတွေကိုကြည့်ရတာစိတ်ချမ်းသာစရာကောင်းသလိုပျော်ရွှင်စရာလည်းကောင်းပါတယ်။သူများရဲ့အိမ်ပရင်းပေါက်ထဲကိုဘောလုံးနဲ့ကန်တာတွေပိတ်ထားတဲ့ဘရင်းမောက်ကိုဘောလုံးနဲ့ကန်တာတွေကစလင်တက်ပြည့်အပြောင်ပြက်အမူအရာဟန်ပန်နေပဲဖြစ်ပါတယ်။ Nemes Queen စလင်တက်ကိုကြည့်ပြီးပရိသတ်ကြီးအနေနဲ့လည်းခဏတာမျက်စိအကြည့်ချလေးရသွားမယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးအကစားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းသိရှိချင်နေဆိုရင်တော့ကျွန်တော်ရဲ့ပေါ်မြမ Facebook Page နဲ့ YouTube Channel ကနေအမြဲတမ်းစောင့်မျှော်အပ်နေနိုင်ပါတယ်။